စစ်ကောင်စီအာဏာသိမ်းတဲ့2021ဖေဖော်ဝါရီ1ရက်နောက်ပိုင်းကစလို့မြန်မာနိုင်ငံအတွင်းမှာဆန္ဒပြအုံချွာခဲ့ကြပြီးတဲ့နောက်ပိုင်းမှာတော့နိုင်ငံတကာကလာရောက်ရင်းနှီးမြှုပ်နှံကြတဲ့ကုမ္ပဏီတွေလည်းမြန်မာနိုင်ငံတွင်းကပြန်လည်ထွက်ခွာကုန်ပါတယ်။စားတောက်ကုန်ထုတ်လုပ်တဲ့ကုမ္ပဏီတွေဆက်သွယ်ရေးစွမ်းအင်နဲ့အထည်ကျုံစက်ရုံလုပ်ငန်းတွေလည်းတချို့ကရပ်ဆိုင်းလိုက်သလိုတချို့ကရင်းနှီးမြှုပ်နှံမှုတွေကိုပြန်လည်ရောင်းချပြီးတော့ပြပကိုပြန်လည်ထွက်ခွာကုန်တာပါ။ဒါ့အပြင်အာဏာသိမ်းလိုက်တဲ့နောက်ဆက်တွဲရဲခတ်မှုအနေနဲ့ကြက်ငွေတံပိုးလည်းကျဆင်းသွားသလိုကုန်ပစ္စည်းပြက်လက်တာတွေကိုလည်းမြန်မာလူထုရင်ဆိုင်နေရပါတယ်။သုံးနှစ်အတွင်းပြောင်းလဲမြင့်တက်လာတဲ့ကုန်စည်နှုန်းအခြေအနေကိုကုန်စုံဆိုင်ပိုင်ရှင်တဦးကအခုလိုပြောပြပါတယ်။ကျွန်တော်တို့အာဏာမသိမ်းခင်ကျွန်တော်တို့တရားတော်ဒီစံချမ်း24ပြီတအိတ်ကိုမှကျွန်တော်တို့က1000ကျော်ပဲပေးရတယ်။ဒါစံချောဆိုရင်ကျွန်တော်တို့24ပြီတအိတ်ကိုကျွန်တော်4000ကျော်ပဲပေးရနေအခုဆိုရင်ဒီအာဏာသိမ်းပြီးသုံးနှစ်အတွင်းမှာကျွန်တော်တို့စံချမ်း24ပြီတအိတ်ကိုကျွန်တော်တို့သိမ်းနီးပါးပေးနေရပြီ။စံချော24ပြီတအိတ်ကိုကျွန်တော်တို့2သိန်းနီးပါးကျွန်တော်တို့ပေးနေရပြီ။ဒီ3နှစ်အတွင်းမှာကျွန်တော်တို့ဒီ၄ဆတက်သွားတယ်ဒီစံတစ်မျိုးတည်းကိုကျွန်တော်တို့ပြောမယ်ဆိုရင်ကျန်တဲ့ဟာတွေကရှိမှာနော်။ကျက်ဦးတို့ဒါကျက်တော်နီးကျက်တော်ဖြူစီစံအကုန်လုံးအရာရာဒီအခြေခံစားတော့ကုန်ပြီ။မဖြစ်မနေလူတွေစားတော့ရမယ်။ဒီအခြေခံစားတော့ကုန်ပြီ။ဒီ3နှစ်အာနာသိပြီ3နှစ်အတွင်းမှာကျွန်တော်တို့၄ဆလောက်ဖြစ်သွားတယ်။အဲ့ဒါနဲ့ဆက်ကြည့်တော့ဗာလဲဆိုတော့ကျွန်တော်တို့ဒီလုပ်ငန်းခွင်အခြေခံလူတန်းစားတွေလုပ်မယ်လူလက်တန်းစားတွေဒါရုံးဝတန်းတွေရှိမယ်အများများသောဒီအခြေလွာတန်းလူတန်းစားတွေဒီလောက်ခလာစားတွေကတူလာခြင်းမရှိဘူးအာနာသိမ့်မိခြင်းကဆလို့လူငယ်များပြားဟာစစ်ကောင်စီကိုတော်လှန်မှုဆိုပြီးဒေသခံကာကွယ်ရေးတပ်တွေကိုစီဖွဲ့ကြတယ်လို့တချို့လဲနီးစပ်ရလူမျိုးစုဖွဲ့တွေစီဝင်ရောက်မှုထမ်းပါတယ်လူမျိုးစုလက်နက်ကိုင်ဖွဲ့တွေကလည်းစစ်ကောင်စီကိုပူးပေါင်းတိုက်ခိုက်လာတာကြောင့်စစ်ကောင်စီစခန်းအများပြားနဲ့လက်နက်တွေရရှိခဲ့ပါတယ်။စစ်ကောင်စီဘက်ကတော့အခုလိုတိုက်ခိုက်ခံရတာတွေကိုအကြောင်းပြပြီးဒေသတိုင်းမှာတင်းတင်းကြပ်ကြပ်ထိ ंछ ုပ်ရာကနေကုံစီပြက်လက်တာတွေနဲ့ကြုံနေရတာလို့ဒေသခံတွေကပြောပါတယ်။ကုံစီပြက်လက်ရာကနေအဆအဆအရရဈေးတက်ကုန်တာကြောင့်လည်းလစာဝင်ငွေနှဲပါသူတွေဖို့စားဝတ်နေချက်တဲနေတဲ့အကြောင်းကိုနေစားလုပ်သားတဦးဖြစ်သူကအခုလိုရှင်းပြပါတယ်။ကိုယ်လက်ထဲမှာပတ်စံလေးနည်းနည်းပါအလုတ်ကလေးမှန်လို့ပတ်စံလေးပါနည်းနည်းပါပုံရှံလေးရှိလို့အသားငါးလေးပါလေးစားကျင်နေဆိုလို့ရှိရင်အရင်တော့ဆိုရင်တထောင်မိုးဆိုလို့ရှိရင်အစီနဲ့အသားလေးနဲ့ပေါ့ကွာကလေးလေးလေးစားလို့အဆင်ပြေအောင်ကိုယ်လည်းစားလို့အဆင်ပြေအောင်တထောင်မိုး1500ဘူးဆိုလို့ရှိရင်ဒါမိသားစုတွေညမနဲ့အထိအာလူလေးနဲ့ရောပါလေးနဲ့ရောဆိုစားလို့ရတယ်အခုက4000မိုး5000မိုးဝယ်တာတော့မှတယောက်တယောက်ဝီစားနေရရောမင်းကဒါစားမင်းကဒါစားနေဝီစားမှအဆင်ပြေတယ်ဆိုတော့အဆင်မပြေဘူးအဲ့တော့အခုကြီးတို့အလုတ်သွားတဲ့အခါမှာလည်းပဲလုတ်သွားတဲ့အခါမှာလည်းပဲတစ်ခါတည်းကြောက်လက်ဖေးတွေပါတောက်တာရှိတယ်ကွာတကယ်ရင်းနေအပေါင်းအသင်းနေလက်ဖေးတွေတောက်တာရှိတယ်ဆိုတော့လက်ဖေးဆိုင်ဝင်လိုက်တယ်ဘိုးတော်ကဆိုရင်လက်ဖေးရ200ဤကြကူရ100 150ပေါ့ကွာအဲ့လိုပေးတောက်ရတဲ့ဟာအခုကြတော့လက်ဖေးတစ်ခု900အခုကြီးတို့ကတ်တော့မကတ်နိုင်ဤကြကူတစ်ချောင်းကို500မကတ်နိုင်အဲ့တော့မကတ်နိုင်တော့ဒီတိုင်းပဲဘာမှမစားဘဲနဲ့ပဲအလုတ်သွားလိုက်တာပဲအဲ့တော့အဲ့ဒါကိုစားလိုက်လို့ရှိရင်အိမ်ကပတ်စံပြန်မအောင်လာတော့ဘူးနိုင်ငံတွင်းအခြေအနေမတည်ငြိမ်တာကြောင့်ပြပရင်းနှီးမြှုပ်နှံမှုတွေထွက်ခွာတာမှာမြန်မာနိုင်ငံဘက်ကအမြဲတစေအကာအကွယ်ပေးလေရှိတဲ့တရုတ်နိုင်ငံကရင်းနှီးမြှုပ်နှံသူတွေတော့ပါဝင်ပါတယ်ခုအခါတရုတ်ဆက်ရုံတချို့ဟာမြန်မာနိုင်ငံကနေထွက်ခွာပြီးတရုတ်နိုင်ငံမှာပြန်လည်ရင်းနှီးမြှုပ်နှံကြပါတယ်ကမ္ဘာလဲခီးသွွားဝင်ရောက်မှုတွေနှဲပါတာကြောင့်လည်းပြည်တွင်းမှာအလုတ်ကန်ရှားပါလာပါတယ်စာဝတ်နေမပြေလည်တာကြောင့်အစာရေစာပြက်လက်ပြီးတော့အသက်ဆုံးရှုံးသွားတဲ့သူတွေတောင်ရှိတယ်လို့အင်ရှင်မတူကသူကိုယ်တိုင်ကြုံရတဲ့အဖြစ်ပြက်ကိုအခုလိုပြောပြပါရစေ။ဘာလို့တော့ဆိုလို့ရှိရင်ထမင်းငတ်သေးတယ်ဆိုတော့မတာမမြင်ဘူး။မကြလည်းမကြဘူး။အခုဆိုလို့ရှိရင်မှထမင်းငတ်ပြီးသေးတဲ့လူလည်းကိုယ်မျက်စိရှိရင်မြင်တယ်။အကုန်လုံးလည်းငတ်ပြက်နေကြတယ်။ကိုယ်တောင်မှပဲမငတ်အောင်လို့မနေရုံးကံပြီးရှာပွေပြီးစားတောက်နေရတယ်။ကိုယ်ကလေကလေးတွေဆိုလို့ကလေးတွေက15လုံးရှိတဲ့နေရာမှာကလေးတွေပဲဦးစားပေးပြီး3လုံးလောက်ချက်ကလေးတွေပဲဦးစားပေးပြီးအဲအဲ့လိုမျိုးမငှအောင်ကိုယ်တော်မသိအောင်မလဲလို့ပြီးအဲ့လိုမျိုးရတာအခုလိုကုံစိနှုံးတွေမြင့်တက်လာတာဟာဝိသမလောဘသားတွေကုံတွေရေအကြောင်းဖြစ်တာလို့အာနာသိန်းစစ်တပ်ကဆွဆွဲခဲ့ပြီးတဲ့နောက်စီးပွားရေးသမားတွေပို့ကုံသွင်းကုံလုပ်ငန်းရှင်တွေကိုဖမ်းဆီးစစ်ဆေးတာတွေအပြင်ကုန်ပစ္စည်းတွေကိုတတ်မှတ်ဈေးတွေနဲ့ရောင်းချခိုင်းခဲ့ပါတယ်အာနာသိန်းစစ်ကောင်းဆောင်တွေဘက်ကကုံစည်းနှုံးကြဆင်းရေးစူးစမ်းဆောင်ရွက်နေတယ်လို့တွင်တွင်ပြောနေပေမဲ့ကုံစည်းနှုံးကြီးမြင့်တဲ့တံကိုတော့အခြေခံလူဒန်းစားတွေဟာနေ့စဉ်နဲ့အမျှခံစားနေရသေးပါကမ္ဘာနိုင်ငံပေါင်း196နိုင်ငံရဲ့စီးပွားရေးဆိုင်ရာညွှန်ကြားတွေအတွက်အချက်အလက်မျှဝေတဲ့ Trading Economics အဖွဲ့ရဲ့သုံးသက်ချက်အရမြန်မာနိုင်ငံမှာအလုပ်လက်မဲ့နှုံ3%လောက်တက်လာခဲ့တယ်လို့ဖော်ပြထားပြီးတော့
2023ခုနှစ်အတွက်အပြည်ပြည်ဆိုင်ရာငွေကြေးရမုံငွေအဖွဲ့ IMF ကထုတ်ပြန်တဲ့ကမ္ဘာအစဉ်ရေဆုံး25နိုင်ငံစီးပွားမှာလည်းမြန်မာနိုင်ငံဟာနံပါတ်24မှာရှိနေပြီးအရှေ့တောင်အာရှမှာတော့မြန်မာနိုင်ငံဟာအစဉ်ရေဆုံးနိုင်ငံဖြစ်နေပါတယ်ခင်ဗျာ။